အားလုံးပဲမင်္ဂလာပါ Product Based Podcast ကနေကြံလည်ကြိုဆိုပါရစေ Product Manager, Startup Founder နဲ့ Entrepreneur တွေအတွက်အသုံးဝင်မဲ့အကြောင်းအရာတွေကို Audio Book နဲ့ Podcast ကနေတစင်အပတ်စဉ်ဝင်ပြသွားမှာဖြစ်လို့ Coffee တောင်းရင်းသင်ချိန်တွေကို Product Based Podcast နဲ့ကုံဆုံးရအောင်ဒီနေ့ Audio Book ရဲ့ခေါင်းစဉ်ကတော့ Agile ဆိုတာဘာလဲAgile က software development တွေမှာအဓိကသုံးနည်းနီးစနစ်ဖြစ်ပြီး develop လုပ်နေတဲ့ကာလတလျှောက်မှာ requirement အပြောင်းအလဲတွေကိုကောင်းကောင်းလက်ခံနိုင်တဲ့နီးစနစ်ဖြစ်တာကြောင့်အလွန်အသုံးများလာကြပါတယ် project management အတွက် Agile ကိုတင်းတင်းကြဲကြဲသုံးလာတာနဲ့အမျှ project manager, product manager, scrum master, business owner, delivery manager နဲ့software engineer တွေပါ Agile အကြောင်းကိုလေ့လာဖို့လိုအပ်လာပါတယ်။ဒါကြောင့်ဒီဆောင်ပါမှာ Agile နဲ့ပတ်သက်ပြီးမိတ်ဆက်ပြောပြသွားပါမယ်။အရင်ဆုံး Agile ဆိုတာဘာလဲ။ Agile ဆိုတာ software industry မှာ product တို့မဟုတ် service တခုကို customer တွေကိုအစောဆုံးနဲ့စဉ်ဆက်မပြတ်ထုတ်ပေးနိုင်မှုအသုံးပြုတဲ့နည်းစနစ်ဖြစ်ပါတယ်။ Agile နည်းကမြန်ဆန်ပေါ်ပါပြီးအပြောင်းအလဲတွေကိုလိုက်လျောညီထွေလက်ခံနိုင်တဲ့နည်းစနစ်ဖြစ်တာကြောင့် market လိုအပ်ချက် customer လိုအပ်ချက်တွေနဲ့အညီ product ကိုအချိန်မီထုတ်ပေးနိုင်စေပါတယ် product တစ်ခုလုံးကိုအစအဆုံးပြီးအောင်တိဆောက်ပြီးမှ customer ကိုပေးသုံးတာမဟုတ်ဘဲ customer ရဲ့လိုအပ်ချက်ပေါ်မူတည်ပြီး feature တွေကိုထပ်ခါ iterative ထပ်တိုး incremental ထုတ်ပေးသွားနိုင်မှုရာAgile ကိုအသုံးပြုကြပါတယ်။ Agile မှာ one byte at a time ဆိုတဲ့စကားရဲ့အတိုင်းတစ်ချိန်မှာကိုယ့် team က develop လုပ်နိုင်မဲ့ပမာဏကိုသတ်မှတ် develop လုပ်ပြီး customer စီကိုထုတ်ပေးပါတယ်။အရင်က software development တွေအတွက်အစဉ်လာအတိုင်း waterfall model ကိုလက်ခံသုံးစွဲခဲ့ကြပါတယ်။အခုနောက်ပိုင်းတော့ပေါ်ပါမြန်ဆန်ပြီးပြင်လွယ်ပြောင်းလွယ်ရှိတဲ့ Agile နည်းကိုပုံမူတွင်တွင်ကျကျအသုံးပြုလာကြပါတယ်အချိုင်းနဲ့နီလန်ဟောင်း waterfall model ကွာခြားချက်ကိုအနည်းငယ်ပြောပြပါမယ်အချိုင်းမှာ project ဒါမှမဟုတ် product တစ်ခုလုံးစားအစအဆုံးအသေးသတ်မှတ်ထားတဲ့ requirement တွေ timeline တွေမရှိပါဘူးစဉ်ဆက်မပြတ် develop လုပ်ပြီး customer ကိုထပ်တလဲလဲထုတ်ပေးတဲ့iterative and incremental နည်းနဲ့အလုပ်လုပ်ပါတယ်အကြိုင်းမှာ customer feedback တွေကိုပုံမှန်ရယူပြီးရှေ့ဆက် development တွေမှာ improve လုပ်သွားနိုင်ပါတယ် develop လုပ်နေစဉ်မှာ business တွေအပြောင်းအလဲတွေကိုအချိန်မီလိုက်ရောညီထွေလက်ခံပြောင်းလဲနိုင်ပါတယ် waterfall model မှာတော့ကြိုတင်သတ်မှတ်ထားတဲ့ fixed requirement နဲ့ timeline အတိုင်းအလုပ်လုပ်ပါတယ်တဆင့်ပြီးမြောက်မှနောက်တဆင့်ကိုလှုပ်ဆောင်ပါတယ် development လုံးဝပြီးသွားမှ deliver လုပ်တာမို့ project မတိုင်ခင်နဲ့ project အပြီးမှသာ customer ကပါဝင်မှုရှိပါတယ်အစအဆုံးပြီးမှ customer feedback ကိုရတာဖြစ်ပါတယ် project ကိုစလိုက်ပြီးတာနဲ့ lander web မှာ requirement အပြောင်းအလဲဖြစ်ရင်ပြင်လို့မလွယ်တာကြောင့် timeline တစ်ခုလုံးကိုအကျိုးသက်ရောက်မှုရှိပါတယ် waterfall မှာအချိန်ယူ develop လုပ်ပြီးမှ market နဲ့ customer ရဲ့လိုအပ်ချက်နဲ့မကိုက်ညီခဲ့ဘူးဆိုရင် business အတွက်ဆုံးရှုံးမှုများပါတယ်။ကောင်းပါပြီ။အချိုင်းကိုဘာလို့အသုံးများလာရလဲ။ဒီနေ့ခေတ်မှာဘယ်စည်းဝါးရေးမဆိုပြုပြင်ပြောင်းလဲဖို့ခက်ခဲလို့မရတော့ပါဘူး။ market trend နောက်မြင်မြန်ဆန်ဆန်မလိုက်နိုင်လို့မရတော့ပါဘူး။တောင်းလဲလာတဲ့ customer trend တွေကိုအချိန်နဲ့တပြေးညီထည့်မစင်စားလို့မရတော့ပါဘူးအဲ့ဒီအချက်တွေအတွက် Agile ကအကောင်းဆုံးနည်းလမ်းဖြစ်လို့ Agile ကိုလက်ခံသုံးစွဲလာကြတာပါ waterfall model နဲ့ခြားနားစွာပဲ Agile ကလိုအပ်တဲ့အပြောင်းအလဲတွေကို business အတွက်ဆုံးရှုံးမှုမရှိအောင်အချိန်မီလက်ခံပြောင်းလဲ develop လုပ်ပေးနိုင်ပါတယ်ဒါအပြင် Agile culture ကteam ကိုအာရုံစိုက်ပြီး product team နဲ့ customer ရဲ့ဆက်သွယ်မှုကိုအာရုံစိုက်ပါတယ်။နောက်ပြီး
customer atwet a thong tae re solution ri thauk pi bo go documentation ri thai yin ni bo the bo a le tha ba de di a chet ri ya be agile go pu mu a thong mya la si da phit ba de naw pai ma software industry re ma ka be a cha industry re ma le agile go lak khan thong swe la ja bi phit ba de agile ma a thong mya de framework de a chang go mai sat pi ba me Agile ka agile ni upari ne kai ni de framework တွေ methodology တွေအတွက်ဘုံသတ်မှတ်ထားတဲ့အခေါ်ဝေါ် umbrella term တစ်ခုလည်းဖြစ်ပါတယ်။ဒါကြောင့် agile အတွက်အသုံးပြုလို့ရတဲ့ framework တွေအမျိုးမျိုးရှိပြီးအသုံးများတာတွေကတော့ scrum, xp, kanban, lean, dsdm စတဲ့ framework တွေဖြစ်ပါတယ်။Scrum framework ကတော့အသုံးအတွင်ကျယ်ဆုံး framework လို့ပြောလို့ရပါတယ်မြန်မာနိုင်ငံမှာလည်း Agile ကို Scrum နဲ့အသုံးပြုတဲ့ organization တွေများစွာတွေ့ရပါတယ် Scrum framework အကြောင်းကိုတော့နောက်ထပ်ဆောင်းပါးတစ်ပုဒ်မှာအသေးစိတ်ပြောပြပါမယ်နောက်ဆုံးအနေနဲ့ဖြည့်စွက်ပြောချင်တာက Agile ကို Scrum, Kanban စသဖြင့် Bay process framework နဲ့ပဲသုံးသုံးAgile Manifesto မှာပါတဲ့ဤဥပဒေတွေကိုလိုက်နာလုံဆောင်ဖို့လိုအပ်ပါတယ်။မဟုတ်ရင် Scrum သုံးနေုံနဲ့လည်း Agile မဖြစ်ပါဘူး။ကျွန်တော်တို့ကိုယ်တိုင်လည်း Waterfall နဲ့အသားကျနေတဲ့ Organization တွေမှာမပြည့်စုံတဲ့ထော်ကြိုး Agile တွေ၊ခြေတစ်ချောင်းထောက် Scrum တွေ run ခဲ့မှုတွေအတွေ့အကြုံတွေရှိတာကြောင့် Agile ရဲ့ကောင်းကျိုးတွေမိမိ Product မှာမြန်မြန်ရဖို့တတ်နိုင်သလောက် Agile မြေကျတဲ့နာကိုတတိထားဖို့အကြံပြုပါရစေ။အကြိုင်းနည်းဥပဒေ12ချက်ကိုတော့အကြိုင်း manifesto website မှာလေ့လာနိုင်ပါတယ်။ဒါကတော့အကြိုင်းအကြောင်းကိုမိတ်ဆက်ပေးပြောပြသွားတာဖြစ်ပါတယ်။နောက်ထပ်သိရှင်တဲ့ topic တွေရှိရင်လည်း ProductBaze မှာ request လုပ်နိုင်ပါတယ်။ ProductBaze မှာ product အချင်းချင်း idea တွေ knowledge တွေနဲ့ experience တွေ share ဖို့နွေ့နွေ့ထွေးထွေးဖိတ်ခေါ်ပါတယ်။ProductBaze ရဲ့ audiobook ကိုနားထောင်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ရှင်။